VUA TV သတင်းလောကအစီအစဉ်ကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်ရှင်။အမေရိကန်ပြည်ထောင်စုရဲ့တရားမဝင်ရွှေ့ပြောင်းဝင်ရောက်လာသူတွေနဲ့လူဝင်မှုကြီးကြပ်ရေးပြဿနာတွေကြားမှာဒီအမေရိကန်နဲ့မက္ကဆီကိုနယ်စပ်ကဒွန်နာမြို့လေးကိုလူအများစိတ်ဝင်စားလာနေကြတဲ့အကြောင်းကိုတော့ VUA သတင်းတောက်အဲလိဇဘက်လီသတင်းပေးပို့ထားတာကိုမမသစင်အောင်ကပြောပြပေးပါလိမ့်မယ်ရှင်။ဂျိုရှွာရိုဂျာကဒိုနာမျိုးမှာမွေးဖွားကြီးပြင်းခဲ့တာပါ We lived in a little ကျွန်တော်တို့ကအရင်ကအရန်ဆင်းရပါတယ်ပေ20နောက်တွဲရင်တည်းနေကြရတာပါလက်စီမီလည်းမရပါဘူးသူ့ရဲ့အဖေကမက္ကဆီကိုကနေပြီးတော့အမေရိကန်နိုင်ငံထဲကိုပြောင်းရွှေ့အခြေချလာတဲ့သူပါရိုဂျာကသူ့ရဲ့မိသားစုထဲမှာပထမဆုံးတက္ကသိုလ်ပညာစီပုခဲ့တဲ့သူလဲဖြစ်ပါတယ်အခုတော့သူကအလုပ်ကိုင်ကောင်းကောင်းနဲ့ယာယီစခန်းတွင်ငားရက်နဲ့လုပ်ငန်းကိုလည်းပိုင်ဆိုင်နေပါပြီမြို့တောင်ပိုင်းမှာရှိတဲ့သူ့ရဲ့လုပ်ငန်းကအဆင်ပြေတယ်လို့လည်းသူကပြောပါတယ် When the border patrol agents have to come here when the contractors နေဇာလုံဂျုံရေးတပ်ဖွဲ့ကလူတွေဒီကိုလာဖို့လိုတဲ့အခါအလုပ်ကိုင်ကွန်ထရိုက်တာတွေလာတဲ့အခါကျွန်တော်အတွက်အလုပ်ဖြစ်ပါတယ်ကျွန်တော်နေရာတွေလူပြည့်သွားတာပဲအနီးနားမြို့ကတရားမဝင်ရွှေ့ပြောင်းတွေကိုနေရာချထားတဲ့စင်တာကပြန်ပြီးတော့ပြင်နေတာကြောင့်ဂျိုရှွာကသူ့ရဲ့ယာယီစခန်းတွေကို February လတုန်းကဖွင့်ခဲ့ပါတယ်အမေရိကတိုက်အလဲပိုင်းကနေလူမမယ်ကလေးငယ်တွေအပါအဝင်ရွှေပြောင်းအခြေချတွေအများပြားလာရောက်နေကြတာနဲ့အတူဒီဒိုနာမျိုးကိုလူသိများလာပါတယ်။မုတ်ဖုတ်လုပ်ငန်းလုပ်ကိုင်တဲ့ Daniel Rocher ကတော့ပုံမှန်အားဖြင့်တိတ်တိတ်ဆိတ်ဆိတ်ရှိတဲ့ဒီမျိုးကလေးကိုလူတကာအာယုံစိုက်လာတာကိုသိပြီးတော့မနှစ်သက်လှပါဘူး။ Like a negative view I guess towards the little town then ဒါကသိပြီးကောင်းတဲ့အချက်တော့မဟုတ်ဘူး။နေဇက်ကကိစ္စတွေကိုမကင်တွယ်နိုင်တာဓာရီကိုတော့အခုသမရကိုရောမရင်သမရကိုပါအပြစ်မတင်ခြင်းပါဘူးလူဝင်မှုကြီးကြပ်ရေးစနစ်ကိုပြင်ဖို့လိုပြီလို့ထင်တယ်အပြစ်တင်မယ်ဆိုရင်တော့ကွန်ဂရက်စ်လွှတ်တော်ကိုပဲအပြစ်တင်ရမယ်နေဇက်အရေးသူတို့ပြောနေတာလေဘယ်လောက်ကြပြီလဲလူဝင်မှုကြီးကြပ်ရေးဆိုင်ရာပြုပြင်ပြောင်းလဲမှုတွေလှုပ်ဖို့ Republican နဲ့ Democrat တွေကြားမှာသဘောတူညီမှုတွေမရတာနှစ်နဲ့ချီးနေပါပြီဒီမျိုးကလေးမှာဘာတွေဖြစ်နေတယ်လဲဆိုတော့မြို့တော်ဝါရှင်တန်ကအစိုးရဘက်ကလူတွေမသိကြဘူးလို့ဒိုနာမြို့ကန်တွေကပြောပါတယ်အထူးသဖြင့်အခုလိုကတ်ယောဂါကာလမှာပို့ပြီးတော့ဆိုးတယ်လို့သူတို့ကပြောပါတယ် Anybody who doesn't have a college degree and doesn't have a government job college degree မရှိတဲ့သူအစိုးရအလုပ်မလုပ်တဲ့သူတွေအတွက်တော့အခက်အခဲတွေတွေ့ရပါတယ်ကျွန်တော်မှာမျက်ရည်တာခြံလှစင်တာတငယ်ချင်းတယောက်ရှိပါတယ်အခုတရားမဝင်တွေဝင်လာတော့သူတို့ကပို့ပြီးဈေးပေါ့ပေါ့နဲ့ဒီအလုပ်တွေကိုလှုပ်လာကြတော့မြို့ကန်တွေအတွက်အခက်အခဲတွေရှိလာပါတယ်။နာရီကူရီယာကတော့တရားမဝင်ရွှေ့ပြောင်းဝင်ရောက်လာသူအတော်များများနဲ့သိပါတယ်။သူတို့မှာအလုပ်ကင်တီကြမရှိတော့အခက်အခဲတွေရှိပါတယ်။အလုပ်ရှင်တွေကလည်းသူတို့မှာတရားဝင်နေထိုင်ခွင့်မရှိတာကိုခေါင်းမုံဖြတ်အမျက်ထုတ်ချင်ကြတာမို့လုခတွေလည်းမရတဲ့အခါမရကြပါဘူး။သူတို့မှာအကြောင်းမျိုးမျိုးနဲ့တိုက်ခိုက်ခံနေရတာပါဘိုင်ဒန်ဆိုရကရွှေ့ပြောင်းတွေကိုကြိုးဆိုရပြောပါတယ်ပြီးတော့အခုကြလဲကိုယ်နိုင်ငံမှာပဲကိုနေကြပါလို့ပြောပြန်တယ်အဆိုရအနေနဲ့အရင်ကရောက်နေပြီးသားတွေကိုဦးစားပေးသင့်တယ်လို့ထင်ပါတယ်တရားဝင်လုပ်ရမယ့်လုပ်ငန်းအစဉ်အဆက်ကိုမလုပ်ဆောင်မင်းနဲ့နေဆက်ဖြတ်ကျော်ဝင်ရောက်လာတဲ့ရွှေ့ပြောင်းတွေကိုအခွင့်အရေးမပေးသင့်ဘူးလို့မုတ်ဖုတ်လုပ်ငန်းလုပ်ကိုင်တဲ့ Daniel Rocher ကပြောပါတယ် I get it they need asylum.But there's a way to do it. သူတို့နိုင်ငံရေးခိုလုံခွင့်ရှောက်ဖို့ကျွန်တော်မိမကိုကျွန်တော်မက္ဆီကိုကနေတရားဝင်ခေါ်တာပဲအချိန်တော့ကြာတာပေါ့လူဝင်မှုကြီးကြပ်ရေးအခြေအနေတွေကြားမှာဒိုနာမျိုးကန်တွေကတော့တရားမဝင်ဝင်ရောက်လာသူပြည်ထနာတွေကိုလက်ပိုက်ကြည့်ရင်ဆိုင်နေ ਉ မှတပါတခြားရွေးစရာမရှိသေးကြပါရှင်